ားလုံးပဲမင်္ဂလာပါ2022 January 1ရက်နေ့နှစ်သစ်ရဲ့ပထမဦးဆုံးနေ့ရက်ကနေကြိုးစားပါတယ်ဖရာသခင်ရဲ့ကျေးဇူးတော်တသက်ကြောင့်ဖရာသခင်ရဲ့ကျေးဇူးပြုခြင်းနဲ့ဂရုဏာတော်ကြောင့်2022ရဲ့ပထမဦးဆုံးနေ့ရက်เนาะကျွန်တော်တို့ရောက်ရှိတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အရန်ကောင်းလို့အရန်တော်လို့အရေးချင်းရှိလို့เนาะငွေချင်းရှိလို့မဟုတ်ပါဘူးအရေးချင်းရှိတဲ့သူတွေအများကြီး2021မှာကြံခဲ့ပါတယ်ငွေချင်းရှိတဲ့သူတွေလည်းငွေဟာသူတို့ကို2022ကိုမပို့ပေးနိုင်ပါဘူးတော်တယ်တက်တယ်เนาะတကယ်ကိုထူးချွန်ထူးခြားတဲ့သူတွေအများကြီးရှိပါတယ်ဒါပေမဲ့2021မှာကြံခဲ့တဲ့သူတွေအများကြီးရှိပါတယ်ကျေးဇူးတော်ကြောင့်ဒီနေ့ကျွန်တော်ဟာတော့2022ထဲကိုကျွန်တော်တို့ဝင်စားခွင့်ရတယ်အဲ့ဒါဘုရားကျေးဇူးတော်ပဲဟာလေလုယာတော်ကျွန်တော်ခဏလောက်ကျေးဇူးတော်ချီးမွမ်းစေခြင်းနဲ့เนาะဒီနေ့ဒီအသက်ရှင်ခွင့်ပေးတာဘုရားပဲကျေးဇူးပြုတာဘုရားပဲเนาะအန်အိုးပွေရာကောင်းတဲ့တကယ်အပတ်သက်ကိုပေးတဲ့ဘုရားကိုခဏလောက်ကျွန်တော်သူကကျေးဇူးတော်ချီးမွမ်းရအောင်ချောပေါ်နဲ့ဆုတောင်းစေခြင်းနဲ့ခဏလောက်အပတ်တာတည်တည်ကိုစက္ကရင်နဲ့ခဏလောက်ကျွန်တော်ကျေးဇူးတော်ချီးမွမ်းစေခြင်းနဲ့ဟာလေလုယာရမ်ဘာရှန်ခါရပါရဘိုစကားရဘဘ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 ဘအိုးကရောရှင်ဖပြနှစ်သက်ကိုပေးလို့ချစ်တော်ချီးမွမ်းနေနှစ်သက်ကိုပို့လို့ပို့ဆောင်ပေးလို့ချစ်တော်ချီးမွမ်းနေဒီမှာရှိကြတဲ့ညီကိုမွန်မတွေအိုးကရောကျွန်တော်တို့ကောင်းလို့တော်လို့တက်လို့အရေးချင်းရှိလို့ပတ်စံရှိလို့မဟုတ်ဖဲနဲ့ကိုရောကောင်းလို့ကိုရောကျွန်တော်တို့ပုံမှာဂျေစုပြုလို့ကျွန်တော်တို့ဒီနေ့ကိုဝင်စားခွင့်ရတာဖြစ်ပါတယ်2022ရဲ့ကရောရှင်နေ့တိုင်းOh, January ကနေပြီးတော့ December နေ့တိုင်းအထိ31ရက်နေ့အထိကိုရောဒီကြီးမားတဲ့ကျေးဇူးပြုခြင်းကိုရောဒီကြီးမားတဲ့ကောင်းချီးမင်္ဂလာကိုရောဒီကြီးမားတဲ့အောင်မြင်ခြင်းတွေနဲ့ကျွန်တော်တို့ကိုဟိုးပတ်စည်းစင်မှာဖြစ်လို့ကောင်းချီးပြင်ဆင်ထားပေးလို့ချစ်တော်ချီးမွမ်းနေဒီနေ့ဒီအစီအစဉ်မှာကြည့်နေတဲ့ညီကောင်တော်တယောက်ချင်းစီလည်းကိုရောကောင်းချီးပေးပါဖရာသခင်ရဲ့ကျေးဇူးဂရုဏာအသစ်နေရက်တစ်တိုင်းမှာတော့မှဂယုနာတစ်ခံစားစီတဲ့ဖရာဟာနှစ်တစ်တိုင်းမှာလဲမတူတဲ့နေပေမတူတဲ့ဝိညာဉ်ကြီးရောကိုတော့ခေါ်ဆောင်တော့မှဖြစ်လို့ကျေးဇူးတော်ချီးမွမ်းနေရပါပါပါရရှန်ခါရပါပါရဘိုစန်ခါရဘိုစီခေရီဒီရဘဘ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 ရဘဘဘဘဘဘဟိုးဟာရဘဘဘဘဘဘရဘရှာခါရဘဘဘစန်ခါရဒဒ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 ဒဝိရှာခါရဘိုရေဒီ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 စတော့မှစတော့ပေါ်နေစတော့မှအရှိန်တင်းမှာဟာလန်ပါလန်ပါလန်ပါရမ်ပါရမ်ပါ2022ကဘယ်နှစ်နဲ့မှမတူတဲ့ကောင်းကြီးခံစားမယ်2022ကဘယ်နှစ်နဲ့မှမတူတဲ့ဖခင်ရဲ့ဖွင့်ပြခြင်းဖခင်ရဲ့မဆာခြင်းဖခင်ရဲ့အသစ်ပြုပြင်ခြင်းကိုခံစားမှဖြစ်တယ်ဟာလေလုယာဟာလေလုယာနာမတော်ဘုန်းကြီးပါစေဒီနေ့ကိုရောရှင်ကျေးဇူးတော်ချီးမွမ်းတယ်ဒီနေ့ကိုရောရှင်ဖခင်ကျွန်တော်တို့တစ်တစ်မှာကိုရောပြင်ဆင်ထားတဲ့အရာခတ်သိမ်းကိုရောပြင်ဆင်ထားတဲ့ကြီးမားတဲ့အရာအလုံးတယောက်ချင်းစီတိုင်းတစ်ခုမကြင်ရဖို့ကျွန်တော်ဆုတောင်းပေးပါတယ်ယေရှုဘုရားနာမ၌ဆက်ကဆူတောင်းပါ၏အာမင်အာမင်ဝင်ခံရအောင်ဝင်ခံရအောင်နှစ်သစ်မှာအရင်ဆုံးဖျားရှင်ကောင်းမြတ်ပါれလို့အားလုံးကိုဝင်ခံစေခြင်းနဲ့ဟေးအရင်တော့လည်းဝင်ခံပါれအာဆရာရဲ့ကျွန်တော်ဟုတ်တယ်ဒီနှစ်ကနော်အရင်တုန်းကနဲ့မတူတဲ့နှစ်အရင်တုန်းကနဲ့မတူတဲ့ကျွန်တော်တခါမှမရောက်ဘူးတဲ့နှစ်တခါမှအသက်မရှင်မကျင်လည်ဘူးတဲ့နှစ်ဟေးဒီအန်အိုးပြာဖျားပို့ဆောင်လာတယ်ဝမ်းမြောက်ခြင်းနဲ့ကျွန်တော်တို့ကဖျားရှင်ကောင်းမြတ်ပါတယ်လို့သုံးချင်ဝင်ခိုင်းအောင်တနည်းသုံးဖျားရှင်ကောင်းမြတ်ပါတယ်ဖျားရှင်ကောင်းမြတ်ပါတယ်ဖျားရှင်ကောင်းမြတ်ပါတယ်အာမင်အာမင်အာမင်ဖျားရှင်ကောင်းမြတ်ပါတယ်ကျွန်တော်နဲ့ကျွန်တော်မိသားစုပေါ်များပေါ်မှာဆိုဂုံယူစနေဝင်ခိုင်းအောင်တနည်းသုံးဖျားရှင်ကောင်းမြတ်ပါတယ်ကျွန်တော်နဲ့ကျွန်တော်မိသားစုများပေါ်မှာဖျားရှင်ကောင်းမြတ်ပါတယ်ကျွန်တော်နဲ့ကျွန်တော်မိသားစုများပေါ်မှာဖျားရှင်ကောင်းမြတ်ပါれကျွန်တော်နဲ့ကျွန်တော်မိသားစုများပေါ်မှာအာမင်အာမင်နောက်တစ်ခုဝင်ခံစေခြင်းနဲ့နော်အဲ့ဒါကဘာလဲဆိုတော့မဖြစ်နိုင်သောအရာများမဖြစ်နိုင်သောအခြေအနေမှာဖြစ်စေတဲ့ဘုရားဖြစ်တယ်ကျွန်တော်တို့ကိုယ်ကိုယ်တဲ့ဘုရား2021မှာအသက်ရှင်ဖို့ဘလို့မှဖြစ်နိုင်စရာအကြောင်းမရှိမဲ့ရှင်သန်ခွင့်ပေးတဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်နဲ့ဝင်ခံအောင်တနည်းတော့မဖြစ်နိုင်သောအရာများမဖြစ်နိုင်သောအခြေအနေမှာဖြစ်စေသောဘုရားခင်ဖြစ်တယ်မဖြစ်နိုင်သောအရာများမဖြစ်နိုင်သောအခြေအနေမှာဖြစ်စေသောဘုရားသခင်ဖြစ်တယ်မဖြစ်နိုင်သောအရာများမဖြစ်နိုင်သောအခြေအနေမှာဖြစ်စေသောဘုရားသခင်ဖြစ်တယ်ဟာလေလုယာဟာလေလုယာယုံကြည်ခြင်းနဲ့ဝန်ခံသွားတဲ့အယောက်ချင်းစီတိုင်းပေါ်မှာဘုရားသခင်ဒီအံ့ဩဖွယ်ရာကောင်းကြီးပေးပါစေ
ဆိုတော့ကျွန်တော်တို့ဒီ22ရက် January လ1ရက်နေ့ကနေပြီးတော့22ရက်နေ့ထိเนาะဂွင်းဆက်ဆူတောင်းနေရှိပါတယ်ယေရှုပြုပြီးတော့เนาะဒီအစီအစဉ်မှာနာမည်စရင်မသွင်းရသေးတဲ့သူတွေရှိတယ်ဆိုရင်24နာရီ9ရက်ဂွင်းဆက်ဆူတောင်းမှာပါဝင်ကြဖို့အားလုံးကိုခေါ်ဖိတ်တယ်เนาะတိုင်နာရီပဲတနာရီပဲကိုအားဆုံးအချင်းပြေဆုံးကိုအတွက်နိုင်ငံတကာလူတွေလည်းပါကြတယ်เนาะမနက်မှယူယူညမှယူယူအမေရိကတို့လည်းမစိုးရိမ်နဲ့ဂျပန်တို့လည်းမစိုးရိမ်နဲ့24နာရီလုံးရှိတယ်เนาะအဲ့24နာရီလုံးမှာကျွန်တော်တို့ရဲ့မှုလို့ဆောင်တယောက်ကနေပြီးတနာရီသူကဆူတောင်းဥဆောင်နေမယ်ကိုအဲ့ဒီမှာဝင်ပြီးတော့ join ယုံပဲเนาะဟာသူတို့ပြောတဲ့ဆူတောင်းချက်တွေကိုလိုက်ပြီးဆူတောင်းပေးယုံပဲသူတို့တွေရဲ့เนาะဥဆောင်မှုအနောက်မှာကိုကလိုက်ပြီးတော့လိုက်ပါစီးမျောယုံပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်21ရက်လုံးလဲကျွန်တော်အားပေးခြင်းနဲ့ကျွန်တော်တို့ကိုယ်တိုင်လဲ21ရက်လုံးအစားရှောင်ပါတယ်အားလုံးကိုလဲ21ရက်အစားရှောင်စီးခြင်းနဲ့เนาะတရက်ရတဲ့လူကတရက်ရှောင်မှာနှစ်ရက်ရတဲ့လူကနှစ်ရက်ရှောင်မှာနေ့တစ်ပိုင်းရတဲ့လူကနေ့တစ်ပိုင်းရှောင်မှာ24နာရီရတဲ့လူက24နာရီတစ်ပတ်ရတဲ့လူကတစ်ပတ်ရှောင်မှာဘာဖြစ်လို့လဲ2022ကအရင်နှစ်တည်းနဲ့တူမှာမဟုတ်အရင်နှစ်တည်းလောက်ပဲဆက်ကတ်ခြင်းနဲ့သွားလို့မရတော့အရင်နှစ်တည်းလောက်ပဲအတိအရင်နှစ်တည်းလောက်ပဲဆွတ်တောင်းခြင်းနဲ့ဆိုရင်ကျွန်တော်တို့ကြုံရမယ့်အရာတွေကျွန်တော်တို့တော့ရမယ့်အောင်မြင်ခြင်းတွေကအရင်နှစ်လိုပဲဖြစ်သွားလိမ့်မယ်။အဲကြောင့်ကျွန်တော်အားပေးခြင်းနဲ့ဆူတောင်းခြင်းမှာ join ဖို့ဒီနှုတ်ကပတ်တော်ဝင်ငါခြင်းအစီအစဉ်အားလည်းကျွန်တော်ဆမရီနူဆမဆာရာဆရာဂျိုရှွာ၄ယောက်နေ့စဉ်ကျွန်တော်တို့ဝင်ငါတော့မှာဖြစ်ပါတယ်နော်ကျွန်တော်တလက်တရက်နော်ဆရာဂျော့ချ်တရက်ဆမဆာရာတရက်ဆရာမရီနူတရက်နေ့စဉ်အလှည့်ကျနော်21ရက်လုံးလုံးမှာမနက်ပိုင်းတိုင်းမှာကျွန်တော်တို့ဝင်ငါခြင်းရှိပါမယ်အဲ့ဒါကိုလည်းကျွန်တော်အတိပေးခြင်းနဲ့မနက်ပိုင်းတိုင်းမှာကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ထုံလွင်ခြင်းအစီအစဉ်ရှိမဲ့အတွက်စောင့်မျှော်ကြည့်ရှုဖို့ကျွန်တော်အားလုံးကိုအားပေးခြင်းနဲ့အတူတူခွန်အားယူရအောင်အတူတူကျွန်တော်တို့နော်ဒီပြီးခဲ့တဲ့2021 January မှာလည်းလုတ်ခဲ့တဲ့21ရက်နော်တန်ရှင်တော်ဝိညာဉ်တော်နဲ့တွာလာခြင်းအခုလာမဲ့ဒီ21ရက်ကတော့ Living in New Dimension Living in New Dimension နော်내배뜻ဝိညာဉ်ရေးရာ내배뜻ထဲမှာအသက်ရှင်ခြင်းဘလို့ဝိညာဉ်ရေးရာ내배뜻ထဲမှာကျွန်တော်တို့ရှင်တန်မလဲဆိုတာကိုကျွန်တော်တို့เนาะအချိန်အနည်းငယ်တွင်မှာဘုရားဖွင့်ပြတဲ့အရာတွေနဲ့ဝင်းကတော့မှာဖြစ်ပါတယ်စောင့်မျှော်နာတောတာဆင်းတဲ့သူတွေကြီးရှုတဲ့သူတွေအားလုံးဘုရားထူကောင်းကြီးပြပါစီကောင်းကြီးရမယ်လို့ကျွန်တော်အာမခံတယ်မတူတဲ့ကောင်းကြီးဒီချမ်းစာပဲဒီနှုတ်ကပတ်တော်ပဲဒီဖွင့်ပြချက်ပဲဒါပေမဲ့မတူတဲ့ရှုတော့မတူတဲ့ကောင်းချီးအနေနဲ့ဖခင်ကအထူးကောင်းချီးပေးပါလိမ့်မယ်။နားရှိတော်သူမိဒီကကြားပါစေ။ဟုတ်ပြီကျွန်တော်ကတော့နော်ဒီနေပေတစ်မှာဘလို့ရှင်းတမ်းမလဲ။နေပေတစ်ကိုဘလို့ရွှေ့ရှားမလဲ။အဲ့ဒီအကြောင်းကိုဒီချမ်းစာတွေကပုတ်ကူတယောက်ချင်းစီရဲ့ live ကနေပြီးတော့เนาะကျွန်တော် teacher study လုပ်ပြီးတော့အဲ့ဒီကနေအဓိကအရေးကြီးတဲ့အချက်လေးတွေကိုကျွန်တော်ဝင်ခဲ့မယ်ဆိုတော့ဒီနေ့ကျွန်တော်ရွေးချယ်ထားတဲ့ဘုရားသခင်ဖွင့်ပြတဲ့အရာကဘာတူလဲဆိုတော့ Abraham အားလုံးသိတဲ့ယုံကြည်ခြင်းရဲ့ဖခင်ယုံကြည်ခြင်းရဲ့ဖခင်သူကတကူတဲ့ဘဝကနေပြီးတော့လူမျိုးကြီးဖခင်အဖြစ်ကိုသူကတာမန်တယောက်ထဲတိုးပွားခြင်းမရှိတဲ့ဘဝသူရဲ့ကိုခန္ဓာအသေးသူဇနီးအသေးနော်ဝင်းကအသေးဖြစ်နေတဲ့ဘွားကနေပြီးတော့အန်အိုးပွေ multiply စပွားများပြတဲ့တကယ့်နော်ဖခင်ကြီးတယောက်လူမျိုးကြီးနိုင်ငံကြီးတခုတကယ့်ကိုထူးခြားထင်ရှားတဲ့ဘွားကိုသူကဘာလို့လဲဆိုတော့ဖခင်ကသူ့ကိုရွှေ့ရှားသွားစေတယ်ကျွန်တော်တို့ဘွားလည်းကျွန်တော်ပြင်မယ်ညီကောင်တို့မလေးတခါတလေကျွန်တော်တို့လေဘဝတိုးပွားခြင်းလောက်တင်းလောက်မတိုးပွားတခါတလေကျွန်တော်တို့ဘဝ2021ဒီချိုးတော်သူတွေနော်အရန်စူးစားတယ်ဗျာအရန်စူးစားအာဗြဟံလည်းတကယ်စူးစားတဲ့လူအာဗြဟံကအဲကြောင့် तू ကဒီကာရန်ပြည် तू အရင်နေတဲ့တိုင်းပြည်ဖခင်နေ तू ရဲ့နော်နေရာမိသားစုတွေနေတဲ့နေရာမှာလည်း तू ကလူဆူရင်စင်းရဲတောက်တော့မဟုတ်ဘူးလူညံ့တယောက်တော့လုံးဝမဟုတ်ဘူးတကယ်ကိုသူကနော်စီးစိမ်ဥစ္စာစီးပွားတွေရှိတဲ့ပုံကို
အဲ့ဒီနေပေမှာ तू ဘာမဖြစ်ဘူးလဲဆိုတော့ तू ရဲ့ငွေကြေးတွေ तू ရဲ့တော်ချင်းတက်ချင်းတွေအလုံးမဖြစ်ဘူးဖြစ်နေအဲ့တော့ तू ကဒီမှာပဲဆက်နေမယ်ဆိုရင်မျိုးမပေါ်ရတဲ့ဘဝမတိုးတက်တဲ့ဘဝမတိုးဘဝနဲ့ဘဝနဲ့ဇက်သိန်းတော့မှာဇက်သိန်းတော့မှာ तू ကဘလောက်အရေးချင်းရှိရှိဘလောက်ပဲကြိုးစားကြိုးစားဘလောက်ပဲနော်တော်တော်ဘလောက်ပဲနော်ငွေကြေးတွေစွမ်းရည်တွေစီးစိမ်တွေဥစ္စာတွေရှိရှိတချို့သောသူတွေရဲ့ဘဝအာဗြဟံရဲ့ဘဝဟောင်းနဲ့တူတယ်2021ထိစူးစားခဲ့တယ်နီလန်ပေါင်းစုံနဲ့စူးစားခဲ့တယ်မမထူးချောင်းအရေးချင်းမရှိဘူးလားဆိုတော့လည်းရှိတယ်ဒါပေမဲ့တစ်ခုမို့တစ်ခုဘာဖြစ်လဲလဲအမြဲတမ်းလိုအပ်ပြီးတော့ကြရှုံးနေတဲ့ဘဝတွေအများကြီးရှိတယ်အဲ့တော့အဲ့ဒီဘဝကဒီမှာပဲဒီလိုပဲကျွန်တော်တို့ဆက်နေမယ်ဆိုရင်10နှစ်လာလဲထူးခြားမှာမဟုတ်ဘူးအနည်း20လာလဲထူးခြားမှာမဟုတ်ဘူးအဲ့တော့ဘုရားသခင်ကအာဗြဟံကိုဘာလုပ်လဲဆိုတော့အဲ့ဒီမထူးခြားတဲ့မတိုးတက်တဲ့နေပယ်ကနေ next level တခု next နေပယ်တခုဘုရားသခင်ကသူ့ကိုဘာလုပ်လဲဆွဲထုတ်လိုက်တယ်ကျွန်မတားတချို့သောကောင်းကြီးတွေဟာနေရာပြောင်းဖို့လိုတယ်တချို့သောအရာတွေကဖယားကသင်လက်ရှိဘဝထဲမှာထဲ့ပေါင်းမှာထဲ့ပေါင်းပြီးမှာမဟုတ်တချို့သောဖယားသခင်ပေးတဲ့ဂတိတော်တွေကသင်အဲ့ဒီဘဝဟောင်းထဲမှာပဝင်းကျင်ဟောင်းထဲမှာအတွေးခေါ်ဟောင်းထဲမှာဖယားဟာထဲ့ပြီးမှာလုံးဝမဟုတ်ဘူးတကယ်လို့ထဲ့ပြီးမှာဆိုရင်အာဗြဟံကိုအဲ့ရှိတဲ့နေရာမှာဖယားကအိဇက်ပေးမှာပေါ့မဟုတ်ဘူးညီကောင်မတော်မလေးအဲ့ဒီနေရာကနေပြီးတော့ကဘာဦးဆက်နေမှာအာဗြဟံထွက်ခဲ့ငါပြမယ်ပြီဟိုသွားနော်ငါမင်းကိုနော်လူမျိုးကြီးဖြစ်စီမယ်တော့မင်းဘာလုပ်ရမလဲမင်းရဲ့မိသားစုမင်းရဲ့ဖခင်မင်းရဲ့ဆွေမျိုးမင်းရဲ့တိုင်းပြည်အားလုံးထားခဲ့အဲ့ဒီမှားယွင်းတဲ့အတွေးခေါ်နဲ့အပိုင်းဝိုင်းမှားယွင်းတဲ့မတိုးပွားတဲ့အဲ့နေပယ်ကနေငါမင်းကိုလူတိုင်းအားကြတဲ့လူတိုင်းအတွက်ကောင်းချီးဖြစ်စေတဲ့နိုင်ငံတိုင်းအတွက်ကောင်းချီးဖြစ်စေတဲ့သူအဖြစ်ကိုငါကောင်းချီးပေးမယ်။ရောက်ဘာလို့ရမလဲ။ရွှေ့လျားရမယ်။ရွေ့ရမယ်။ချီလန်းလန်းရမယ်။တို့ကျွန်တော်အားပေးခြင်းနဲ့မတိုးပွားတဲ့နေပယ်ရနေပြီးတော့မတိုးတက်တဲ့နေပယ်ရနေပြီးတော့မကြွယ်ဝတဲ့နေပယ်ရနေပြီးတော့အနာယောဂငြင်းချင်းမဖြစ်တဲ့နေပယ်ကနေဒီနေ့ကျွန်တော်တို့ရွှေ့ရှားရမယ်။ပြောစမငါရွှေ့မယ်။ငါဒီနေရာမှာငါတသလုံးမနေဘူးငါရွှေ့မယ်ငါတိုးတက်တဲ့ dimension အသစ်ဖျားသခင်အံ့ဩပွေကောင်နဲ့ဝိညာဉ်နယ်ပယ်အသစ်ကိုငါသွားမယ်ပေတုကောင်းကြီးရတာနော်ရေနဲ့ရရက်ကိုရွှေ့အောင်လို့ဆိုတဲ့သခင်ယေရှုခရစ်ရဲ့ဇကာနားထောင်တဲ့အတွက်အဲ့ဒီရေနဲ့ရရက်မှာပေတုဘုရားမှာမမျော်လင့်တဲ့ကောင်းကြီးတွေအများကြီးရှိတယ်ကြောက်ရွှေ့ရှားဖို့လိုတယ်ကြောက်ကြည့်ပါငါရွှေ့ရှားဖို့လိုတယ်ငါဒီမှာပဲနေမယ်ဆိုရင်အသေးပဲဖြစ်လိမ့်မယ်တိုးတက်ခြင်းနဲ့ဆိုရင်တိုးပွားခြင်းနဲ့ဆိုရင်နေပယ်တက်မှာငါတို့ရှင်တန်ဖို့လိုတယ်။နေပယ်တက်ကိုငါတို့ခြေလန်းလန်းဖို့လိုတယ်။ဝိညာဉ်နေပယ်တက်မှာသွားကျင်လည်ဖို့လိုတယ်။ဒီနေ့အတွေးခေါ်ဟောင်းထဲမှာပုံစံခွက်ဟောင်းထဲမှာပဲနေမယ်ဆိုရင်10နှစ်လာလည်းမထူးခြားဘူး။အနည်း20လာလည်းမထူးခြားဘူး။ဖယားသခင်တင့်ကိုရွှေ့လျားစေခြင်းနဲ့ဖယားသခင်တင့်ကိုသွားစေခြင်းနဲ့ duration သွားစီခြင်းနဲ့ပန်းတိုင်သွားစီခြင်းနဲ့ယူပါယုံကိုတင်ယုံကြည်ခြင်းနဲ့ရွှေ့မယ်ဆိုရင်တင်ဘဝမမျော်လင့်နိုင်တဲ့ကောင်းကြီးမမျော်လင့်နိုင်တဲ့အောင်မြင်ခြင်းတေချာပေါက်ရောက်လာမယ်ပြောစမ်းပါဦးမမျော်လင့်နိုင်တဲ့အောင်မြင်ခြင်းမမျော်လင့်နိုင်တဲ့ကောင်းကြီးမင်္ဂလာဟာလေလုယာအဲ့တော့ဒီမှာအချက်၃ချက်လीနော်အဲ့တော့နံပါတ်၁ချက်ကဘာလဲဆိုတော့အာဗြဟံကတည်နေတဲ့နေရာကနေပြီးတော့တိုးပွားများပြတဲ့ဘဝတကူတဲ့ဘဝကနေပြီးတော့တနိုင်ငံစာเนาะတခါတမျိုးလုံးတကယ့်တိုးပွားခြင်းအတ္တတာတကူတွေကနေတိုးပွားခြင်းတတ္တာအဲ့ဒီကိုသွားတဲ့အခါမှာသူတိတလောက်သူတက်တလောက်နဲ့ခြေလန်းလှမ်းတာမဟုတ်ဘူးယုံတလောက်နဲ့ဘုရားကသူ့ကိုကောင်းချီးပေးတာကျွန်တော်2020မှာကျွန်တော်တို့ဘာမျှော်လင့်ရမလဲဆိုတော့ကျွန်တော်တိတလောက်လီနဲ့အသက်ရှင်ဖို့မဟုတ်တော့နေပယ်တစ်ကိုသွားခြင်းနဲ့ဆိုရင်ဖျားသခင်ကကျွန်တော်တို့တည်တလောက်နဲ့အသက်ရှင်နေတဲ့ပြည်ဘယ်တော့မှဝိညာဉ်နေပယ်တစ်ကောင်းကြီးမင်္ဂလာဖျားပြင်ဆင်တဲ့အထက်ကိုရောက်မှာမဟုတ်အဲ့တော့ဖျားသခင်ကကျွန်တော်တို့ကိုဘာနဲ့သွားစေခြင်းလဲဆိုတော့ယုံတလောက်ကောင်းကြီးပေးခြင်းတာ
တိတလောက်ကောင်းကြီးပေးနေတာမဟုတ်ဘူးနားရှိတော်သူတွေကကြားပါစီဒီမှာကျတော့ပဲဖတ်ရအောင်ဟေပြဲခန်းကြီးစက်တိငယ်ရှင်းမှာအရန်ကုန်းနဲ့ကြမ်းပိုက်အာဗြဟံဒီအမွေခံရလက်တန်တော်ပြီတို့ထွက်သွားမိအကြောင်းဖျားသခင်ခေါ်တော်မူသောအခါသူသည်အဘယ်အရက်တို့သွားသည်ကိုကိုယ်တိုင်မသိပဲလျက်ယုံကြည်ခြင်းအပြင်နားထောင်၍ထွက်သွားလေကျောင်းအာဗြဟံသူနေတဲ့တိုင်းပြည်ကနေဖျားသခင်ပြမယ့်နေရာကိုသွားတာတိလို့သွားတာလားယုံလို့သွားတာလားယုံလို့သွားတာညီကောင်မတော်မာဒီဖျားသခင်ကတခါတလေကျွန်တော်တို့ကအမြင်နဲ့ကျွန်တော်တို့ရမယ့်ကောင်းကြီးအမွေလာစာနော်ဝင်းငွေအောင်မြင်မှုအလုံးကိုကျွန်တော်တို့အတိတ်တရားနဲ့ဘောင်ခတ်ထားတယ်အတိတ်တရားနဲ့ကျွန်တော်တို့ခြံခတ်ထားတယ်ဆိုဖျားသခင်ကကျွန်တော်တို့အတ္တထဲမှာကောင်းကြီးပေးလို့မရဒီနေ့နေပေတစ်ကိုရွှေ့ရှားမယ်ဆိုရင်ကျွန်တော်တို့ကတိတ်တလောက်နဲ့တော်လို့မရဟာကိုတော့ကျွန်တော်ကောင်းကြီးပေးမယ်ဆိုကျွန်တော်အရင်သိစေပါဘလို့ကောင်းကြီးပေးမှလဲဘလို့နီလန်းလဲဘသူအားဖြစ်လဲနော်ဘယ်ချိန်ရောက်အဲ့ဒါအရင်သိချင်တယ်အာဗြဟံဘယ်နေရာသွားမလဲမသိဘူးဘယ်ချိန်မှာတားရမလဲဆိုလည်းမသိဘူးဘယ်လိုအဲ့ဒီနေရာကိုသွားမလဲမသိဘလောက်ကြာမလဲဘသူတွေနဲ့တွေ့မလဲဘလို့ဘာတစ်ခုမှမသိဘူး तू သိတာတစ်ခုတည်းဖျားသူ့ကိုပြောတယ်ဖျားသူ့ကိုစကားပြောတဲ့အတွက် तू ဟာအဲ့ဒီစကားပေါ်မှာယုံကြည်ခြင်းနဲ့တုံ့ပြန်ပြီးသူခြေလန်းလန်းတယ်။ကျွန်မလား။ယုံကြည်ခြင်းဆိုတာကြားနာတဲ့ဘုရားစကားဖြစ်တယ်။နှုတ်ကပတ်တော်ဘုရားစကားကိုကြားနာခြင်းဟာယုံကြည်။ကျွန်တော်2020တော့ကျွန်တော်တို့ကယုံကြည်ခြင်းနဲ့နယ်ပယ်သစ်ကိုရွှေ့ရှားမယ်ဆိုရင်ရွေးဖို့ဆိုရင်ဘာလို့လဲ။တိကျတဲ့ဘုရားစကားလို့ရတယ်။2022တော့သင်ကိုဘုရားသခင်ကိုယ်တိုင်ပြောတဲ့ဘုရားစကားလို့ကျွန်တော်21ရက်အစာရှောင်မှာဆုတောင်းမှာ21ရက်တွေမှာကျွန်တော်စံစာဖတ်ပါ21ရက်တွေမှာကျွန်တော်တို့ပို့ပြီးတော့အပတ်တော်ကိုဆက်ကပ်ပါတနည်းလုံးတော့အရေးကြီးလို့ပါညီကောင်တော်မားတိတ်အရေးကြီးတယ်ဘာအရေးကြီးတာလဲဖယားကိုယ်တိုင်တင့်ကိုပြောမယ့်စကားကြားဖို့အရေးကြီးတယ်အရင်နှစ်တွေကဘာလို့မထူးခြားလဲဆရာရဲ့အရင်နှစ်တွေကမထူးခြားတဲ့အကြောင်းကြီးကဖျားကျွန်တော်တို့ကိုပြောတဲ့ကိုတိုင်ဓာတ်ရိုက်စကားကျွန်တော်တို့မကြားလို့ဓာတ်ရိုက်စကားကြားတိုင်းမှာမှတ်ထားညီကောင်မတော်မားထူးခြားလာတယ်ထူးခြားခြင်းရင်ကျွန်တော်တို့အတွက်တကယ်ကိုတိကျတဲ့ဖျားသခင်ရဲ့ဖွင့်ပြချက်တိကျတဲ့ဖျားသခင်ရဲ့လမ်းညွန်ချက်ကိုလူတိုင်းအမှုတော်ဆောင်မှာမဟုတ်ဘူးနော်လူတိုင်းယောဟန်တစ်ဆယ်မှာငါနဲ့ဆက်ကုန်မှာပါရေးလဲဆိုတော့ငါတိုးတွေကငါစကားတန်ကိုကြိုင်ငါလောက်လိုက်တယ်တိုးဆိုတာအမှုတော်ဆောင်ရဲမဟုတ်ဘူးယုံကြည်သူတန်းအောင်ပြောတာဒါကြောင့်2022တော့ကျွန်တော်တို့ဘာလို့လဲဒီတရက်နေ့မှာဖျားစကားလို့တယ်အာဗြဟံကိုတော့အတွေးခေါ်ဟောင်းတဲ့ကနေဘာလို့ခိုင်းလဲဖျားထွက်ခိုင်းတယ်အမှုအကျင့်ဟောင်းပုံစံဟောင်းရိုးရဟောင်းဆွဲလမ်းမှုဟောင်းတွေကနေပြီးတော့ထွက်ခိုင်းတယ်ကျွန်တော်တို့လွတ်မြောက်ဖို့လိုတာတွေအများကြီးရှိတယ်ညီကောင်တို့မားတွေ။သားခဲ့ဖို့လိုတာတွေအများကြီးရှိတယ်။2021ရဲ့အတွေးခေါ်ဟောင်းနေသားခဲ့လိုက်ပါ။2021ဒီဇင်ဘာ31ရက်နေ့ညအထိတချို့သောအတွေးခေါ်ဟောင်းနေကျွန်တော်သားခဲ့ဖို့လိုပြီ။တချို့သောဝင်းခံချက်ဟောင်းနေသားခဲ့ဖို့လိုပြီ။တချို့သောယုံကြည်ချက်အမားတွေသားခဲ့ဖို့လိုပြီ။တချို့သောကျွန်တော်တို့ရဲ့အပ္ပတာကိုလွှမ်းမိုးနေတဲ့အရာတွေသားခဲ့ဖို့လိုပြီ။2022မှာတော့တင်နေပေတစ်ကိုရွှေ့ရှားခြင်းနဲ့ဆိုရင်နေပေတစ်ကိုရောက်ခြင်းနဲ့ဆိုရင်အရေးကြီးဆုံးအချက်ကပါလေဖျားတန်ကြပြီးတော့အဲ့နေပေကနေပြီးတော့ထွက်လာဖို့လုပ်တယ်တချို့သောသူတွေအတွက်နော်ထားခဲ့ရမယ်အချင်းဟောင်းနေရှိလိမ့်မယ်2022တာရောက်တချို့အချင်းဟောင်းနေကိုတဲလာတယ်ဆက်လိုက်တောက်တဲ့အချင်းမဖြောင်းနိုင်ဘူးတဲလာတယ်ကွန်စားတဲ့အချင်းလင်းတက်တဲ့အကျင့်ဖျားကိုမစာငတ်တဲ့အကျင့်နော်မကောင်းတဲ့ရုပ်ရှင်တွေကိုကြည့်တဲ့အကျင့်ထားခဲ့ရမယ့်ဟာတွေအဲ့ဓာတွေကိုမထားခဲ့တဲ့ရွေးဘယ်တော့မှဖျားသခင်ရှင်သန်စေခြင်းနဲ့ရည်နဲ့ရအရက်နေပေတဲ့ကိုကျွန်တော်တို့မရောက်နိုင်ထားခဲ့ဖို့လို့ဒီနေ့ကျွန်တော်အားပေးခြင်းနဲ့ယုံကြည်ခြင်းနဲ့ဖျားသခင်ကျွန်တော်ကိုဒီ21ရက်တွေမှာစကားပြောမယ်။အဲ့21ရက်မှာစကားပြောတဲ့အခါမှာကျွန်တော်ထားခဲ့ရမယ့်အရာအလုံးကိုထားခဲ့ပို့
ဆွေးနှံတဲ့အမှုအဟောင်းတွေထားခဲ့မယ်အကျင့်ဟောင်းတွေထားခဲ့မယ်မှားယွင်းတဲ့အတွေးခေါ်ဟောင်းတွေထားခဲ့မယ်အပေါင်းသင်းဟောင်းတွေထားခဲ့မယ်နောက်ဆုံးကျွန်တော်ကိုယ်တိုင်လက်ခံထားတဲ့ရိုးရာတွေယဉ်ကျေးမှုတွေလည်းထားခဲ့မယ်ဘုရားသခင်ထားခိုင်းတဲ့အရာအလုံးကျွန်တော်ထားခဲ့မယ်ကျွန်တော်နေပယ်တစ်ကိုယုံကြည်နဲ့ရွှေ့ရှာမယ်အဲ့ဒါတွေချီနှောင်သည်ဘရောမနေပယ်တစ်ကိုမရောက်နိုင်အဲ့ဓာဒီချီနောင်တွေအဲ့ဒီဟာဒီမလွတ်မြောက်တည်ဘရောမနေပယ်တစ်ကိုမရောက်နိုင်ဘူးကြောက်နောက်နိုင်ရပါဝင်ချက်တောင်းမှန်ပါအဲ့ဒီဟာဒီကိုအရင်လွတ်မြောက်ခြင်းနဲ့လို့ဆုတောင်းပါလွတ်မြောက်ခြင်းနဲ့လို့ဆုတောင်းပါ2021ရဲ့ပုံစံဟောင်းထဲမှာပဲတွားရင်2021တခုလုံးနဲ့အဲ့ပုံစံဟောင်းရဲ့လွှမ်းမှုမှုတချို့ကလည်းဘာထူးလဲกว่าကျွန်တော်မြင်မှုတယ်ဘာထူးလဲ2020 2021ကတူတူပါပဲနော်နှစ်ခုလုံးလော့ဒ်ဒေါင်းနဲ့အိုးနိုင်ငံရေးနဲ့ဖျားနဲ့သွားတဲ့သူတွေမတူဘူးနော်ကောင်းချီမတူဘူးနော်အောင်မြင်ခြင်းမတူဘူးနော်ဖျားပခင်ပို့ပေးတဲ့နေပယ်တဲ့မှာရတဲ့မျက်နှာပါမတူဘူးနော်ကျွန်တော်အမှုတော်ဆောင်25နှစ်ရှိခဲ့ပြီ2020မတူဘူး2021မတူဘူးရတဲ့ကောင်းချီအောင်မြင်ခြင်းဖျားပိတ်တဲ့တခုမှမတူဘူးဘာလို့ဖျားတဲ့အဲ့တော့အဲ့လိုရမယ်အဲ့လိုဖျားတဲ့ခင်လုံးမယ်လို့ကျူတိခဲ့တော့ဘာတခုမှမသိခဲ့ဘူးယုံကြည်ခြင်းနဲ့ပဲဖျားကောင်းကြီးပေးမယ်ဆိုတော့နာခံခြင်းနဲ့ဖျားအပန်တိုင်းခြေလန်းလန်းရင်လှမ်းရင်လှမ်းရင်နဲ့ဖျားကအံ့ဩစရာကောင်းတာတွေဖျားတွေးစီတယ်ဒါကြောင့်ကျွန်တော်ပြောမယ်2020မှာဖျားကပြင်ဆင်ထားတယ် next level ကိုတင်အောင်သွားစီနေအဲ့ next level ကဘလောက်ကောင်းလဲဆိုတော့ဖတ်ကြည့်အောင်တစ်ကောအခန်းကြီး1အငယ်910နော်ဒါအရေးကြီးတယ်ကြက်ဖက်ပါကျန်းစာလာဒီနေ့အညီဖျားတခင်ကိုချစ်တော်သူတို့အဖိုးလုံးကတခြားရေးတယ်နော်ဖျားတခင်ကိုချစ်တော်သူတို့အဖိုးအလုံးကဖျားကချစ်တာလူတိုင်းနော်ဒါပေမဲ့ဖျားတခင်ကိုချစ်တဲ့လူကတော့လူနည်းစုပဲရှိတယ်ဒီမှာဖျားကိုချစ်တဲ့သူဖျားကချစ်တဲ့သူလို့မပြောဘူးနော်ကျန်းစာကတခြားရေးတယ်ဖျားကိုချစ်တော်သူတို့အဖို့လုံးကဖျားတခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိနဲ့မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံဇီသေး2020မှာဖျားတခင်သူ့ကိုချစ်တဲ့သူ့စကားနားထောင်ပြီးတော့တကယ်ခြေလန်းလန်းမဲ့ new level new no anointing စီကိုခြေလန်းလန်းမဲ့သူဖျားတခင်ပြင်ဆင်ထားတာ3ခုရှိတယ်အဲ့တုံးခုကလူမျက်စိနဲ့လည်းမမြင်ဘူးတဲ့သင်ဘဝတစ်ခုလုံးမှာ2021ဒီသင်မွေးကလေးက2021ထိမမြင်ဘူးသေးဘူးအဲ့ဒါမမြင်ဘူးသေးတဲ့နေပဲမမြင်ဘူးသေးတဲ့အောင်မြင်ခြင်းမမြင်ဘူးသေးတဲ့ချီးမြောက်ခြင်းမမြင်ဘူးသေးတဲ့ကြွယ်ဝခြင်းဖျား2021မှာပြင်ထားတယ်ကျော်ငါမျက်စိနဲ့တော့မမြင်ဘူးတဲ့ရ2021မှာငါမြင်ရမယ်ကောင်းတဲ့အရာတွေဖြစ်တယ်ဟာလေလုယာပြောပါအောင်ကောင်းတဲ့အရာတွေဖြစ်တယ်မျက်စိနဲ့မြင်ရမယ်ဟာလေလုယာမျက်စိနဲ့မြင်ရမယ်ဖခင်ကမျက်စိနဲ့မမြင်ဘူးတဲ့ဟာတွေကိုဖခင်ကဘာနဲ့လုပ်မလဲမျက်စိနဲ့မြင်စေမယ်ကြောက်တိမျက်စိပေါ်လက်တင်ထားစေပါမျက်စိပေါ်လက်တင်နောက်မျက်စိပေါ်လက်တင်နောက်2021မှာဖျားတခင်ပြင်ဆင်ထားတဲ့လူမျက်စိနဲ့မမြင်ဘူးတဲ့ငါဘဝတစ်ခုလုံးမှာမမြင်ဘူးတဲ့ဖျားပြင်ဆင်တဲ့အရာအလုံးယေရှုနာမ၌မြင်ခွင့်ရပြီအာမင်ဟာလေလုယာနောက်တစ်ခါပါပြောလေနားနဲ့မကြားဘူးတဲ့နားနဲ့မကြားဘူးအရင်တော့တင်ပါလိကြားခဲ့လို့မသိဘူးဒါပေမဲ့ဒီ2020မှာကြားမဲ့ဟာတွေကြားမဲ့ဟာတွေမအရင်တော့ကမကြားဘူးတဲ့ငွေကြေးကိန်းဂဏန်းတွေအရင်တော့ကတော့เนาะတင်ကြားခဲ့ဘူးတဲ့ကိန်းဂဏန်းတွေမဟုတ်တော့မကြားဘူးတဲ့ကိန်းဂဏန်းတွေကျွန်တော်ဘုရားမှာဖျားတဲ့ခင်အံဩစရာနှစ်တိုင်းနှစ်တိုင်းပါလေအလုပ်လုပ်တယ်เนาะအာကောင်းကြီးရတယ်လှူဆောင်ရတယ်မိသားစုကောင်းကြီးရတယ်เนาะပြီးတဲ့ကမှသူများတွေကိုပေးကမ်းပါအဲ့ဒီကိန်းဂဏန်းတွေကနှစ်တိုင်းမကြားဘူးတဲ့ကိန်းဂဏန်းတွေကျွန်တော်ကြားနေရတယ်ကို2020မှာလည်းတင်းကိုမချားဘူးတဲ့ငွေကြေးကိန်းဂဏန်းတွေဖျားချားစီမှာဟာလေလုယာမချားဘူးတဲ့ဖိတ်ခေါ်မှုတွေမချားသေးဘူးတဲ့ဖိတ်ခေါ်မှုတွေပြောပါဦးမချားသေးတဲ့ဖိတ်ခေါ်မှုတွေအရင်တော့မချားဘူးတဲ့ဖိတ်ခေါ်မှုတွေအရင်ကမချားဘူးတဲ့ကိန်းဂဏန်းတွေပြောပါပြောပါအရင်ကမချားဘူးတဲ့ပိုင်ဆိုင်မှုတွေ
အရင်ကအသင်ကိုလူတွေကဘယ်လိုခေါ်လဲတော့ကျွန်တော်မသိဘူးဒါပေမဲ့ဒီ2022မှာဖျားရခင်ကအသင်ကိုဘာလို့အရင်နှုန်းကလူတွေလေးလေးစားစားနဲ့မခေါ်ဘူးတဲ့လေးတန်းနေဖျားကကြားစီမယ်အဲ့ဒါဘာနဲ့တွန်းမယုံကြည်ခြင်းနဲ့တွန်းရင်ဖျားပြင်စင်တာလေဖျားကိုချစ်တဲ့မေတ္တာနဲ့တွန်းရင်ဖျားပြင်စင်တာလေမားရှိတော့ဒီကကြားပါစီစိတ်နှလုံးဖြစ်မကြံစီသေးတဲ့သုံးခုနားနဲ့လည်းမကြားသေးဘူးမျက်စိနဲ့လည်းမမြင်ဘူးစိတ်ကူးတော့မယင်ဘူးတဲ့ဟာဝါကျွတ်ပြောလေစိတ်ကူးရင်တမားလေအာဒီကောင်လေးစိတ်ကူးဖျားတဲ့ကင်ကတင်းစိတ်ကူးရင်ထတ်တောင်ပူကြီးတဲ့အောင်ဖျားလုပ်ပေးမှာစိတ်ကူးထပ်ပူကြီးတာအဲ့တော့ကျွန်တော်တို့ကဘာနဲ့သွားမလဲတိတိလောက်နေမသွားနဲ့2022ကိုဟာငါတလဝင်ငွေဘယ်လောက်တနည်းဝင်ငွေဘယ်လောက်ငါလုပ်ငန်းဘယ်လောက်ငါထုတ်ငွေအဲ့ဒါကြီးမစင်စားနဲ့တော့ကျုံကြီးတဲ့ခြေတန်းနဲ့ငေါ့ဖျားကင်ကရေနဲ့ရရပေတူတဘောကလုံးမှာရေနဲ့ရရကိုရွှေ့ပါဆိုတခဏချင်းနေမှာဖြစ်လေဆိုတော့တညလုံးစူးစားလို့မရတာတခဏချင်းရောက်လာအဲ့တော့မှတ်ထားပြီးခဲ့တဲ့2022ရဲ့တနစ်စာဝင်ငွေက January 1ရက်နေ့တရက်စာထဲမှာဖျားခင်ကကောင်းကြီးပြီးနိုင်တယ်။အာမင်။တနစ်စာဝင်ငွေကတရက်စာဖြစ်သွားတနာရီစာလည်းဖြစ်နိုင်တယ်။အန်အိုးဘွေကဖျားကောင်းကြီးပြီးနိုင်တယ်။အန်အိုးဘွေကကောင်းကြီးကျွန်တော်ပြီးခဲ့တဲ့2022မှာနော်ဖျားကောင်းကြီးပြီးတာ။ယုံကြည်ခြင်းနဲ့ဝင်ခံရင်ဝင်ခံရင်နဲ့2020တနစ်စာကောင်းကြီးကပထမ3လလောက်မှာပဲအဲ့တနစ်စာကောင်းကြီးကဝင်နေပြီ။တနစ်စာကောင်းကြီးဝင်တနစ်စာငွေပေါ့ပထမ3လမှာပဲဝင်အဲ့မှာကျွန်တော်ဖျားကိုဗာစိတ်ချသွားဟာဖျားနဲ့ငါဆက်သွားပြီးယုံကြည်ခြင်းနဲ့ငါဆက်ချီလန်းလန်းရင်ဖျားနဲ့ငါဆက်သွားရင်တနစ်စာဝင်ငွေရတရက်စာလည်းဖြစ်နေတယ်တနာ ਈ စာပြောမှလည်းဖြစ်နိုင်တယ်ဆိုတော့စိတ်ချသွားတယ်ဒါကျွန်တော်ယုံကြည်တယ်2022တနစ်လုံးခါ January 1ရက်မှာပဲဝင်မယ် hallelujah ပြောအောင် January 1ရက်မှာပဲဝင်မယ် January 1ရက်မှာပဲတရက်ထဲမှာပဲဖျားဝင်စီမယ်နားရှိတော်တပည့်ကကြားပါစေရောက်အဲ့ဒါဗာနဲ့ရွှေ့ရှားရမလားယုံကြည်ခြင်းနဲ့ထွက်ခဲလို့ဘုရားသခင်ပြောရတဲ့အထွက်ခဲတချို့ကအဲ့ဒီကောင်းကြီးတော့လိုချင်တယ်ဒါပေမဲ့ဒီတွေကမထွက်နိုင်မှတ်တာအာဗြဟံကအရင်ဘဝတွေကမထွက်ရင်ဣဇက်မောင်ပြုံးဆိုတဲ့ဣဇက်ကိုဘယ်တော့မှမြင်ရမှာမဟုတ်ဘယ်တော့မှမြင်ရမှာမဟုတ်ဘုရားသခင်စကားနားထောင်ပြီးထွက်လာတဲ့အတွက်ဘုရားသခင်ရောက်စေခြင်းနဲ့နယ်ပယ်ကိုသူခြေလမ်းလှမ်းတာဖြစ်တဲ့အတွက်ဘုရားဟာသူ့ကိုဘာလို့စီလဲအောင်ဘယ်ကောင်းကြီးပြီဟုတ်ပြီအပ္ပမချက်ကြောက်ဘုရား2022မှာတည်တော့ကောင်းကြီးပြီမှာမဟုတ်ဘူးယုံတော့ကောင်းကြီးပြီမှာနံပါတ်2ချက်အာဗြဟံယုံကြည်ခြင်းဖခင်သူ့ရဲ့အတ္တမှာယောမဩဝါဒစာဒီလိုမှတ်တမ်းနေတယ်အခန်းကြီးလေးငယ်18မှာသင်ဤအမျိုးနွယ်သည်ထိုတို့ဖြစ်လိမ့်မည်ဟူသောဗျာဒိတ်တော်အတိုင်းမိမိသည်လူမျိုးတို့လူမျိုးအများတို့၏အဘဖြစ်မည်ဟုမျှော်လင့်စရာအကြောင်းမရှိပဲလေယုံကြည်မျှော်လင့်နေယုံကြည်ခြင်းဘုရားသခင်နယ်ပယ်တစ်ကိုရွှေ့ရှားလိုက်ဆိုတော့နံပါတ်1တည်တလို့မဟုတ်ဘူးယုံတလို့ဘုရားကောင်းကြည်ပေးမယ်တရားဘိုးယုံရင်တရားဘိုးကောင်းကြည်ပေးတထောင်ဘိုးယုံရင်တထောင်ဘိုးကောင်းကြည်တထောင်ဘိုးယုံရင်တောင်ဘိုးကောင်းကြည်ပေးမယ်နံပါတ်2ချက်ဘုရားသခင်ကကျွန်တော်တို့ကိုဘာဖြစ်စေခြင်းလဲဆိုတော့မျှော်လင့်စရာအကြောင်းမရှိပဲယုံကြည်မျှော်လင့်စေခြင်းတယ်တော့လူတော်တော်များကမျှော်လင့်စရာအကြောင်းရှိမှာငါမအလုပ်ရှိတယ်အဲ့တော့အဲ့အလုပ်ကနေငါရစရာရှိတယ်ငါမဘာလို့လဲမျောလင်းစရာအကြောင်းရှိတယ်ငါမအမေရှိတယ်အဖေရှိတယ်အဲ့တော့ငါမိဘငါ့ကိုပေးမယ်မျောလင်းစရာအကြောင်းရှိတယ်အဲ့ဒါမှမဟုတ်ငါမအလုပ်ရှင်ရှိတယ်ဟောငါမအကိုကောင်းရှိတယ်ငါလူအိုက်ရင်သူ့ရှီရတောင်းရင်သူ့ရှီရနေမျောလင်းစရာရှိတယ်ဒါမှမဟုတ်ရင်ငါအတော်ရှိတယ်ဟလာအတခုနိုင်ငံသားမှာငါမိတ်ဆွေရှိတယ်အဲ့မျောလင်းချက်တွေကနေပဲအဲ့ channel တွေကပဲကောင်းကြီးလာမယ်လို့လူတော်များအဲ့လိုယုံဖျားကျွန်တော်တို့ကိုယုံစေချင်တာက2022မှာဆန္ဒတော်မှာမျော်လင့်စရာမရှိတဲ့အခြေအနေမျော်လင့်စရာမရှိတဲ့နေပယ်မှာဖျားကိုယုံကြည်မျော်လင့်စေချင်တယ်အလုံးမရှိဘူးဒါဖျားသခင်အလုံးရှိတာတပိုကောင်းကြီးပြီပဲဘာလို့လဲငါရဲ့မျော်လင့်ခြင်းအလုံးမဟုတ်ငါရဲ့မျော်လင့်ခြင်းကဖျားဒီလမှာဝင်ငွေဝင်စရာမရှိဘူးဒါပေမဲ့ငါရဲ့မျော်လင့်ခြင်းကငါအဖေငါမေငါအလုံးငါတထေငါမိတ်ဆွေငါအသည့်ငါဆွေမျိုးမဟုတ်ဘူးငါရဲ့မျော်လင့်ခြင်းဟာတပါတီသောယေရှုခရစ်တော်ဒါကြောင့်တခြားအရာတွေမရှိရင်လည်းငါဖျားကိုစိတ်ချတယ်ငါမျော်လင့်မယ်မျော်လင့်စရာအကြောင်းရှိလို့မျော်လင့်နေတယ်ဆိုရင်အဲ့ဒါဖျားကံတင့်ကို new level နေပေတဲ့မှာရှင်တန်လို့ပြီးလို့မရမအဘရောင်ကြီးတူကွာလေအသေးရဲ့ခလေးမြတ်နိုင်တော့တ
तू जनी दे तू को अति फिर लूटा लाए तू जनी दे ने ने चामाई तो अब तू जनी दे ये वंगा ले अति ही रे चिनो अत्ता काले लोंग खलीया से मशीन ने अत्ता ला तू लेते भी तू जनी ऐ अति नखुआ ब्लूमा अत्ता शने या चला जाए जाऊँ मशीन तो मैं आप रे बाप जी ले यूने चला में प्यापे में प्याद के मासा में प्याटा नहीं ने प्याद के में म्योले ने म्योले ने चलो ले म्योले आ तो ठीक ही से आ जाऊँ मुझे म्योले आ आउ में से आ जाऊँ म्योले आ ना प्याटा नहीं ने टूटा से आ जाऊँ मैं ना प्या ने तो आने रा ना प्या हाँ ना गु टूटा से नहीं ने आप रहा लोगे कुआं गु चीवी से जा मैसा कुछ नहीं दे हो चीवी से जा मैसा म्योले नहीं दो मैं चमड़ा म्योले चली मैं ये लाइक बने हो म्योले जियारी अपोमा बे म्योले नाइन दे अपोमा बे ते ये यूंजी चेंगो मठा बने ना तो उन्हें सन्ने मा ना ठेस सोंग नहीं बामला ना चुएवा नहीं बामला ना इंवे नहीं बामला ना कहावे नहीं बामला ना अलो अतिसा नहीं बामला ना तुम यहाँ अचुईरी पेजी आशीरी ना सा नहीं बामला म्योले जियारो नेने मा मशीबू तब मैं म्योले ने ची मा जुया वे मा एंगा सी मा कादे लो ओ मा लो गांदे दी लमशो ना प्या लमशो ना प्या ओ म्योले ने डुआ ना प्या हा ना गो ने बेदे मा ठू सा ने यारी ने ना ओ मा सा याओ म्योले जी हो ती ये अटुए खोरे मा म्योले जी नियो चुआ मटा अठेरे मा म्योले पा अनागने पता ही बाम होने चाहिए मशीन तें अटुई कोटाइन तें मिशे डाले में तेरे ना उमा तें अटुई कोटाइन तें मिशे डाले में जो बाम मम योने ने लोकाई मा लूडी शिया ने बाम में प्यारे किन सिया में योने जो आप रहे यूं जी जिया बाले योने जिया जाओ मशीन ने यूं जी योने ने तें लोग आओ ची बिरो योने जिया मशीन डोलू बियो बाने प्यारे के मा योने चाहिए दी रहे तें मिदासु उची भी तो अभी म्योलें जाम शीरो मठे माने तें ये अचुई से ये नहीं उची भी रो तें ये पाइंसाई मुरे उची भी तें ये नो नेजिन चाने यारे सही जा चाज जा घरे उची भी रो सिंजा बा आप राले पंगुए जी मारा जा आप लोग फूई फाई बलो क्लियर नहीं माले तू से नीते ले पियो मा यक्षा बेरो ले नो घरो बेरो क्लीम मा मैं पियो रे प्यार की तान चाले बेरो अरे रे तू मती तू तीरा पाले प्यार की नी नाये अपदा मी अपदा मा पिछे नाइने म्योलें जे एरी ने बे पुई में चल सुटाऊ भी रे माशी दूरी म्योले नाइन जिया अचाऊ मशी बेने यो नाइन ने दबाव लो यो जी भी बाजी प्यो बाऊ ना दबाव लो यो जी या लामे म्योले जिया अचाऊ मशी बेने ना सज यो नी में ना शी दो दिन का चा बाजी ना सुन चे ना सुन ये जी दों चे यो मा ओरा सा कंजी ली ने सेट दा अब्राहम တကူတဲ့ဘွားကနေတိုးဘွားတဲ့ဘွားစီကိုတကယ်ကိုသိနေတဲ့ဘွားကနေအသက်ရှင်ခြင်းတကယ်ကိုအားကျစရာကောင်းတဲ့ကောင်းကြီးခံစားတဲ့ဖခင်ဘွားကိုသူရောက်သွားတဲ့အတွက်မကျမဘလို့ဘလို့ကြောက်ရွံ့သွားလဲမကျန်းစာသူပြောတယ်ဂတိထားတော်မူသောသူသည်တဲ့ဂတိထားတော်မူသည့်အတိုင်းတန်နိုင်တော်မူသည်ကိုစိတ်ဆွဲလန်းနေ2020မှာရှိတဲ့စိတ်ထားယုံကြည်ခြင်းနဲ့အသက်ရှင်တဲ့သူတိုင်းရှိတဲ့စိတ်ထား။ဗာစိတ်လေ။ဖျားသခင်တတ်နိုင်နေ။ဖျားပေးတဲ့ဂတိအတိုင်းနှုတ်ကိုယ်တော်မှာဖျားပေးတဲ့ဂတိအတိုင်းဖျားသခင်ကျွန်တော်ကိုယူပါရုံနဲ့မှပေးတဲ့ဂတိအတိုင်းကျမ်းစာဖတ်တော့ကပြောခဲ့တဲ့ဂတိအတိုင်းအပန်နဲ့ကြားခဲ့တော့ကအိမ်မက်တုံးကဖျားသခင်ကျွန်တော်အပ္ပတာထဲမှာစဖျားနဲ့ထိတွေ့တော့ကပေးထားတဲ့ဂတိထားတဲ့အတိုင်းဖျားဟာတတ်နိုင်နေအဲ့ဂတိတော်ကိုပြည့်စုံဖို့တတ်နိုင်လေလို့စိတ်ဆွဲလာရမယ်လူတော်မြတ်ပါစင်စားငါမတတ်နိုင်ဘူးအာဘရန်က तू တတ်နိုင်တယ်လို့ तू ပြောတာမဟုတ် तू လူမျိုးကြီးဖခင်ဖြစ်တာ तू တတ်နိုင်တယ်ဆိုတဲ့ယုံကြည်ခြင်းကြောင့်ဖြစ်တာမဟုတ်ဘူးငါကိုဂတိပေးတဲ့ဘုရားကဂတိထားတဲ့အတိုင်းတတ်နိုင်တယ်လို့ယုံလို့ဘုရားကောင်းကြီးပေးတာကျောင်းမတာတဲ့လုပ်ငန်းပြန်တိုးတက်လာဖို့အတွက်ဘုရားတတ်နိုင်တယ်လို့ယုံပါအာမင်ငါမတက်နိုင်တော့ဘူးဒါပေမဲ့ဖျားတက်နိုင်တယ်တင့်မိသားစုပြန်အောင်မြင်လာဖို့ဖျားတက်နိုင်တယ်
ငွေကြေးတွေပြန်ပြီးတော့ financial breakthrough ဖြစ်လာဖို့ဖျားတက်နိုင်တယ်အကျွေးကြေးဖို့ဖျားတက်နိုင်တယ်ဒီစိတ်ဓာတ်ရှိဖို့လိုတယ်ဇနီးတယ်လည်းမတက်နိုင်တော့ကျွန်တော်ကိုယ်တိုင်လည်းမတက်နိုင်ဘူးဒါပေမဲ့ဖျားတဲ့ခင်ဘာဖြစ်လဲတက်နိုင်အဲ့စိတ်ဆွဲလမ်းဖို့လိုတယ်ကျွန်တော်အားပေးခြင်းနဲ့2022တစ်နှစ်လုံးမှာဒီစိတ်ဆွဲလမ်းဖို့လိုတယ်ငါဖျားတက်နိုင်တယ်ငါဖျားဟာဂတိထားတဲ့အတိုင်းအာဗြဟံမှာလည်းပြုတ်ခဲ့တယ်အိဇက်မှာလည်းပြုတ်ခဲ့တယ်ယာကုပ်မှာလည်းပြုတ်ခဲ့တယ်ယောသမသူတို့ဒီအားနည်းချက်ရှိမှဖျားဟာသူဂတိတိုင်းသူကပြည့်စုံစေတယ်ဖျားအဲ့တော့အဲ့ဒီဖျားဟာငါဘဝမှာလည်းဂတိထားတဲ့အတိုင်းသူဖွင့်ပြတဲ့အတိုင်းသူစကားပြောတဲ့အတိုင်းလုံးကိုလုံးပေးမယ်နားရှိတော်သူမြေကကြားပါစေဒါကြောင့် new level ကိုတွားခြင်းနဲ့နေပေအစ်စ်ကိုသွားခြင်းနဲ့ဖျားတခင်နဲ့တူတဘာဝလွန်အသက်ရှင်ရင်ဒီ3ချက်အာဗြဟံ life ရဲ့ဒီ3ချက်နံပါတ်1သီးတလောင်းနဲ့အသက်မရှင်နဲ့ယုံတလောက်ဖျားကောင်းကြီးပေးတယ်ယုံကြည်ခြင်းကိုချဲ့ရင်ကောင်းကြီးမင်လာလဲချဲ့လာလိမ့်မယ်ဝင်ငွေတိုးလာခြင်းဆိုယုံကြည်ခြင်းကိုချဲ့ငါမသိဘလို့အောင်မြင်မလဲဆိုတာငါမသိဒါပေမဲ့ငါယုံတယ်ဖျားတခင်ကိုယုံတယ်ဖျားငါ့ကိုအောင်မြင်စီမယ်ဘလို့တိုးပွားမယ်ဘလို့ကလေးရမယ်ဘယ်ကိုသွားမလဲအာဗြဟံမသိခဲ့ဘူးဒါပေမဲ့ तू ယုံတယ်ယုံလို့ယုံကြည်ကြီးဖခင်ပြတာယုံလို့ဘုရားကောင်းကြီးပြတာသိလို့ကောင်းကြီးပြတာကျွန်တော်မသိနိုင်တဲ့2022မှာကြုံရမယ်ကျွန်တော်မသိနိုင်တဲ့အရာတွေအများကြီးပဲအာဗြဟံလည်း तू မသိတဲ့နယ်ပယ်ကိုဖျက်ခဲ့ရတာ2022ကလည်းကျွန်တော်မသိတဲ့ကျွန်တော်မကျွမ်းတဲ့နယ်ပယ်ဒါပေမဲ့ကျွန်တော်သိတာတခုပဲရှိတယ်ဖျားဟာကျွန်တော်ယုံတဲ့အတိုင်းကောင်းကြီးပြမယ်2022မှာကျွန်တော်အမိမဖြစ်ပဲကောင်းတယ်မယ်2022မှာကျွန်တော်ဟာချီးမြှောက်ခြင်းခံ2022မှာကျွန်တော်ပိုကြွယ်ဝလာမယ်2022မှာဘုရားကပိုပြီးပေးကမ်းနိုင်မယ်2022မှာဘုရားကဘာတစ်ခုလုံးကိုကင်လှုပ်နိုင်အောင်ကဘာတစ်ခုလုံးလိုအပ်ချက်ကိုပေးကမ်းနိုင်အောင်ဘုရားတောင်းဝင်ယူမယ်ကောင်းကြည့်ပြီးမယ်ကျွန်တော်ယုံတယ်ကျွန်တော်မိသားစုတစုစာတောင်းဝင်ယူရမို့ဆွေမျိုးတွေတစုစာမို့အသင်းတော်တစ်ခုမို့ဘုရားတကဘာလုံးကိုကျွေးနိုင်တယ်ရောတက်လို့ဗိသိက်ပေးမယ်ယုံစမ်းပါနံပါတ်2ချက်မျောလင်းစရာမရှိပဲယုံကြည်မျောလင်းပါမျောလင့်စရာရှိနိုင်တယ်လို့ပဲမမျောလင့်ပါနဲ့လာကုန်ရင်လာစားရမယ်အဲ့မျောလင့်ခြင်းကရက်လိုက်တော့တလားထဲမှာငါဘလို့ဘလို့အကျွေးတွေဆက်နိုင်မလဲမျောလင့်စရာငါ့ဘသူကူညီမှာမဟုတ်လဲမျောလင့်စရာမရှိဘူးဖယားဟာငါ့ကိုတဘာဝလွန်မနဒီနေပယ်ထဲမှာတင်းကိုဖယားခင်ရှင်တန်စီနေပယ်ထဲမှာအချက်ပဲအကျွေးကြည့်ဖို့ဆိုတဲ့ချက်ပဲပြဒနာပြည်လေဖို့ဆိုတဲ့ချက်ပဲအယုံကြည်ခြင်းနဲ့တင်ရွှေ့ရှာတဲ့နယ်ပယ်ဟာအံ့ဩစရာကောင်းတာတွေဖြစ်လာမယ်။နံပါတ်3ဆွေးလမ်းမဲ့ဆက်ရပါလေ။ဖရာသခင်တတ်နိုင်နေလို့ဆွေးလမ်းပါ။နားရှိတော်သူမြင်ကကြားပါစေ။အဲ့ဒါဆိုရင်အာဗြဟံလိုတကူတဲ့ဘဝနေတိုးဘဝတဲ့ဘဝကိုဖရာကတင်ကိုပို့ပေးလိမ့်မယ်။ထွက်ပါ။စင်ရဲ့ချင်းတွေးခေါ်ရထွက်ပါ။မြုံနေတဲ့ယုံကြည်ခြင်းဘဝထွက်ပါ။စိတ်ကြကြနေတဲ့အတိုင်းဝမ်းထွက်ခဲ့ပါကျွန်တော်ဆူတောင်းပေးခြင်းတယ်ဖခင်ကျွန်တော်ဆူတောင်းပေးတယ်2022ကိုကိုရောပို့ပြီးပါတယ်ဒီထဲမှာထားခဲ့ဖို့ရမယ်ထားခဲ့ရမယ့်အရာတွေအများကြီးရှိတယ်ဒီလူတွေထဲမှာကိုရောဖော်ပြပါစကားပြောပါစွန့်ရမယ့်အတိုင်းဝမ်းစွန့်ရမယ့်အကျင့်တွေစွန့်ရမယ့်အရာတွေအားလုံးသဘောပေါက်စီပါမတိုးပွားတဲ့ဘဝကိုမပျော်ဘဲနဲ့ဖျားသခင်ပို့ဆောင်မဲ့တိုးတက်တဲ့ထိတ်ဆုံးရောက်မဲ့ဘဝကိုထွက်လာခြင်းမို့ကိုရောကောင်းကြီးပေးပါကျွန်တော်ဆူတောင်းပေးတယ်တို့နားတွေကိုရောဖွင့်ပေးပါတို့မျက်စိတွေကိုရောဖွင့်ပေးပါတို့နှလုံးသားကိုရောဖွင့်ပေးပါကိုရောပြင်ဆင်ထားတဲ့မျက်စိနဲ့မမြင်စိတ်နှလုံးနဲ့မကြံစီသေးနားနဲ့မကြားဘူးတဲ့နယ်ပယ်တွေကိုတယောက်ချင်းစီတိုင်းခေါ်ဆောင်တော်မူပါမျော်လင့်စရာမရှိဘဲနဲ့အာဗြဟံလိုမျော်လင့်နိုင်ဖို့နေ့တိုင်းမှာဖျားသခင်တတ်နိုင်တယ်လို့ဆွဲလန်းနိုင်ဖို့ကိုရောကောင်းကြီးပေးပါယေရှုနာမ၌ကောင်းချီးပေးလျက်ဆုတောင်းပါ၏ဖာအာမင်အာမင်ဖျားကောင်းချီးပေးပါစေအားလုံးမင်္ဂလာရှိတဲ့နှစ်သစ်ကြွယ်ဝတဲ့နှစ်သစ်ကောင်းစားတဲ့နှစ်သစ်အောင်မြင်တဲ့နှစ်သစ်ဖျားဘုန်းတင်ရှာတဲ့နှစ်သစ်ကျမ်းမာတဲ့နှစ်သစ်ဖြစ်ပါမိကြောင်းကျွန်တော်ဆုတောင်းပေးပါတယ်ဖျားကောင်းချီးပေးပါစေအာမင်